ကိုလိုသဲဩဝါဒစာခန်းကြီး2အခန်းငယ်6ကနေ9မှာသင်တို့သည်သခင်ယေရှုခရစ်ကိုခံယူပြီးသည်ဖြစ်၍ထိုသခင်၌စိုက်ပျိုးခြင်းတည်ဆောက်ခြင်းရှိလျက်ဤဥပရိသကိုခံပြီးသည့်အတိုင်းယုံကြည်ခြင်း၌မြဲမြံစွာဆွဲလန်းလျက်ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွယုံကြည်ခြင်းတိုးပွားပြည့်စုံလျက်ထိုသခင်၌ကျင်လေကြလော့သင်တို့သည်သခင်ယေရှုခရစ်ကိုခံယူပြီးသည်ဖြစ်၍ထိုသခင်၌စိုက်ပျိုးခြင်းတည်ဆောက်ခြင်းရှိလျက်ဤဥပရိသကိုခံပြီးသည့်အတိုင်းယုံကြည်ခြင်း၌မြဲမြံစွာဆွဲလန်းလျက်ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွယုံကြည်ခြင်းတိုးပွားပြည့်စုံလျက်ထိုသခင်၌ကျင်လေကြလော့နှုတ်ကပတ်တော်တမန်ကျမ်းစာအားဖြင့်တိဆောက်ဆိုင်ပြို၍ယေຊုတရားထဲမှာကျင်လည်တတ်တော်သူများဖြစ်နိုင်ကြပါစေ။ဒီကျမ်းစာလေးကိုအချိန်မောများစွာကြားဘူးပြီးသားဖြစ်မှာဖြစ်ပါတယ်။ဒါပေမဲ့မကြာပြန်ပြီးတော့မှဖတ်ပါဆင်ခြင်ခွန်အားယူပါ။တစ်လုံးစီတိုင်းမှာအယံနဲ့နဲတဲ့အဓိပ္ပာယ်တွေရှိတယ်။ဒီကျမ်းစာကသင်တို့ဆိုတာကယုံကြည်လက်ခံတဲ့သားသမီးတိုင်းကိုဆိုလိုတာဖြစ်တယ်။ဒီကျမ်းစာကိုဖတ်တဲ့လူတိုင်းကိုပြောတာဖြစ်တယ်။ဒီကျမ်းစာကိုဖတ်တဲ့လူယုံသည်ဖြစ်စေမယုံသည်ဖြစ်စေဒါမဲ့ဆက်ရေးထားတာကသင်တို့သည်သခင်ယေရှုခရစ်ကိုခံယူပြီးသည်ဖြစ်၍လို့ပြောထားတဲ့အတွက်ကြောင့်မလို့ယေရှုခရစ်တော်ဖခင်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်လက်ခံပြီးပြီဆိုရင်တဲ့ဒီဒီမှာရှိတဲ့ညီကိုမတော်မအယောက်စီတိုင်းသည်ထိုဖခင်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်လက်ခံပြီးပြီလို့ကျွန်တော်ယုံတယ်အဲ့တော့ကျွန်တော်အရောက်စီတိုင်းနဲ့သက်ဆိုင်တယ်လက်ခံပြီးပြီဆိုရင်ဘာလို့ရမှာလဲထိုသခင်၌စိုက်ပျိုးခြင်းတဲ့အဲ့ဒီသခင်ထဲမှာစိုက်ပျိုးထားရမယ်ကိုယ့်ရဲ့အသက်တာကိုအဲ့ဒီသခင်ပေါ်မှာတည်ဆောက်ရမယ်ပြီးတော့မှအဲ့သခင်ရဲ့ဤဥပဒေတာဆိုတဲ့တမာတရားအဲ့ဒီတမာတရားအတိုင်းယုံကြည်ခြင်း၌မြဲမြံစွာဆွဲလန်းလျက်တဲ့ဒီထဲမှာပဲကျွန်တော်အသက်ရှင်ရမယ်အဲ့ဒီခါမှာဖခင်သခင်ရဲ့ကျေးဇူးတရားတွေကိုကျွန်တော်နားလည်လာမယ်ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွာကျေးဇူးတော်ကိုနားလည်လေထိုဘုရားနာမကိုချီးမွမ်းနဲ့ယုံကြည်ခြင်းကတာ၍တိုးလာတယ်ယုံကြည်ခြင်းတိုးပွားပြည့်စုံလျက်ယုံကြည်ခြင်းတိုးပွားပြည့်စုံလာပြီးသိလာပြီးတတ်လာပြီးကျမ်းစာတွေဟောပြီးပြောပြီးနေရာရပြီးလူလေလို့လို့မရဘူးထိုသခင်၌ကျင်လေကြလောအဲ့ဒီသခင်ဘုရားတမန်တော်တရားသောဝိညာဉ်တော်ဘုရားတဲ့ကနေထွက်လို့ကိုမရဘူးဒီဘုရားကိုလက်ခံပြီးပြီးယုံကြည်ပြီးပြီးဆိုရင်မိမိကိုယ်ကိုမိမိညှင်းပယ်ရမယ်ကျွန်တော်တဘောကျွန်တော်ဆန္ဒနဲ့အသက်ရှင်လို့ကိုမရတော့ဘူးကျွန်တော်တဘောကျွန်တော်ဆန္ဒနဲ့ဆက်ပြီးအသက်ရှင်နေရင်ဘုရားကောင်းကြီးပေးလို့မရဘူးအကောင်းကြီးပေးရင်လည်းဘုရားကိုကျေးဇူးမတင်ဘူးဒီအတွက်ကြောင့်မလို့အဲ့ဒီဘုရားထဲမှာကျွန်တော်တို့ကယုံကြည်လက်ခံပြီးပြီးဆိုရင်ကိုယ့်ရဲ့သက်တာကိုမြုပ်နှံစိုက်ပျိုးထားကိုထားရမှာဖြစ်တယ်ဒါကြောင့်မလို့ဒီကျမ်းစာပေါ်မှာအချက်ကလေး၃ချက်လောက်ကျွန်တော်စဉ်းစားမယ်ဆိုရင်နံပါတ်1စိုက်ပျိုးပါအမတန်ရှင်းနဲ့နားမလဲစရာအကြောင်းဘာမှမရှိဘူးဒီခက်ခဲရှုပ်ထွေးပြည့်ရများတဲ့လောကကြီးထဲမှာသာသမန်၌လှည့်စားမှုတွေကိုအောင်မြင်ဖို့ရန်ကသခင်ယေရှုထံမှာကျွန်တော်အသက်တာကိုအမြဲတမ်းအနံထားဖို့လိုတယ်အနံထားရုံနဲ့အသက်တာပြောင်းလဲရုံနဲ့နှစ်ချင်းခံရုံနဲ့မရဘူးအပ်ပြီးပြီပဲဖျားကြည့်မှာပေါ့ဒါလောက်နဲ့မရဘူးသာသမန်ကလိမ္မာပန်းနဲ့ဆိုတာနေ့တိုင်းလှည့်စားနေတာအနံထားပြီးအဲ့ထဲမှာတခါလေးစိုက်ပျိုးထားရမယ်ဒီတော့မှဆက်လက်ပြီးတော့မှကျွန်တော်ရှင်းတာနိုင်မှာဖြစ်တယ်။ကြောင့်တမန်ကျမ်းစာကစိုက်ပျိုးပါလို့ပြောတာဖြစ်တယ်။စိုက်ပျိုးခြင်းအကြောင်းအားလုံးသိတယ်။စိုက်ပျိုးမှဆက်ပြီးတော့မှရှင်းတာနိုင်မှာဖြစ်တယ်။မစိုက်ပျိုးရင်မရှင်ဘူး။ဒီနေ့ကျွန်တော်တို့အသက်တာအแทမှာငွေကလေးကခရစ်ယာန်ပဲဖြစ်ဖြစ်အသက်တာပြောင်းလဲလာတာပဲဖြစ်ဖြစ်အကြောင်းမျိုးမျိုးကြောင့်ဒီဖျားကိုသိပြီးတော့မှဒီတိုင်းပဲနေဒီတိုင်းပဲဖြစ်နေမှာပဲ။ဆက်ပြီးတော့မှမရှင်ဘူး။ဖျားရှိကောတာလည်းပြင်းစရာကြီးကြားသာဖားတာလည်းအဓိပ္ပာယ်မရှိဘူးဆူတောက်တာလည်းဘာမှမရဘူးဘာလို့ဆိုကျွန်တော်သက်တာကယေရှုထဲမှာမဆိုင်ပြိုးထားလို့ဖြစ်တယ်နာမည်ခံထားရုံနဲ့ကျွန်တော်ကျေနပ်နေလို့မရဘူးဒါကြောင့်မို့တမန်ကျမ်းစာကဆိုင်ပြိုးဖို့ကျွန်တော်တို့ကိုတွန်းတင်တယ်ဆိုင်ပြိုးပါတနည်းအားဖြင့်မြုပ်နှံပါငွေရပါဇာတိစိတ်ကိုအဲ့ဒီဖျားထဲမှာကျွန်တော်မမြုပ်နှံဘူးဆိုရင်ဝိညာဉ်အပင်ပေါက်မှာမဟုတ်ဘူးဝိညာဉ်သက်တာလည်းရှင်သန်နိုင်မှာမဟုတ်ဘူးဒီဇာတိမသေးရင်ဝိညာဉ်ကဘလို့မှအပင်မပေါက်နိုင်ဘူး
ဒါကြောင့်မလို့ရိုးရိုးလေးပဲရှင်ယောဟန်ခရစ်ဝင်အခန်းကြီး7အခန်းငယ်24မှာယေရှုကိုယ်တော်တိုင်ကဘလို့ပြောခဲ့လဲဆိုရင်ငါအမှန်ကန်ဆိုသည်ကမြေ၌ကျသောစပစေသည်မပြက်လင်တခုတည်းနေ၏ပြက်လင်မူကားညာစွာသောအသီးကိုတည်တတ်၏အင်မတန်ရိုးရှင်းတဲ့ဥပမာလေးဖြစ်တယ်ဒီနေရာမှာစပားစိတ်လေးနဲ့သူကပုံနှိုင်းထားတယ်ဒီစပားစိတ်ဆိုတာမြေကြီးထဲမှာချပြီးစိုက်ပြိုးပြီးတော့မှအပေါ်အခွန်ကွဲသွားမှအညောင့်ထွက်မယ်အပင်ပေါက်မယ်အသီးတွေအများကြီးသီးမယ်ကျွန်တော်သိတယ်စပားနေရေးပြီးတဲ့အခါမှာနောက်နေ့အတွက်မျိုးစေ့ကျွန်တော်ခြံထားရတယ်အဲ့ဒီမျိုးစပားကဒီတိုင်းထိုင်ဒီတိုင်းပဲနေတယ်တစ်နှစ်နှစ်နှစ်သုံးနှစ်ထားလို့ရတယ်မြေကြီးထဲကိုမထက်မချင်းစပားစီးကစပစီးပဲဘာအစီပဲဖြစ်ဖြစ်သရေတီပန်းတီလိမ္မိုးအိုးဘာအစီပဲဖြစ်ဖြစ်ဒီစပားပေါ်တင်တိုင်းနှစ်နဲ့ချပြီးထားလို့ရတယ်ဒါပေမဲ့အဲ့ဒီအစီလေးကိုမြေကြီးထဲမှာချပြီးတော့မှမြေမြုပ်လိုက်ပြီးတော့မှရေလောင်းလိုက်ရင်အပေါ်အခွန်ကွဲသွားတယ်ပြက်သွားတယ်ဒါပေမဲ့အညောင်အသစ်ထွက်လာတယ်အပင်အသစ်ပေါက်လာတယ်အသီးသီးတဲ့အခါမှာအများကြီးပဲစပားစီလေးတစ်စီးကစပားပင်တစ်ပင်မှာစပနှံမှာစပားဘလောက်ရှိလဲယူကြည့်ဘူးလားဒီအစီလေးတစ်စီးကစဘောမှာတင်တိုင်းဒီတိုင်းပဲရှိနေတဲ့အစီလေးကိုမြေကြီးထဲမှာချပြီးမြုပ်လိုက်ရင်အပင်တပင်မှာစပနှံနဲ့အများကြီးစပားအစီတွေအများကြီးထွက်လာတယ်ဒီနေ့ယေရှုခရစ်တော်ဖခင်ကိုလက်ခံပြီးပြီဆိုတော့ယုံကြည်သူကျွန်တော်ကျမအယောက်စီတိုင်းဒီထိုးဖခင်ထံမှာကျွန်တော်ရဲ့ဇာတိကိုမြုပ်လိုက်ရင်ဝိညာဉ်အသီးတွေအများကြီးသိလာမှာဖြစ်တယ်ဟာလေလုယာအဲ့ဒါကိုကျွန်တော်မမြောင်စားတာလှည့်စားနေတာကိုဝိညာဉ်မျက်စိနဲ့မြင်နိုင်တော်သူများဖြစ်ကြပါစေငါခရစ်ယာန်ဖြစ်ပြီးငါဘောမီငါတက်ပြီးငါသိပြီဆိုလုံးဝအပေါ်အခွန်ဇာတိမကွဲမချင်းဖခင်သုံးလို့ကိုမရဘူးယူယူလေးဒါကြောင့်မလို့ဒီမှာစိုက်ပျိုးခြင်းနဲ့မစိုက်ပျိုးလို့ကိုမရတာမျိုးစေ့ဆိုတာကမြေမြုပ်မှအပေါ်အခွန်ကွဲသွားမယ်အညောင်ထွက်လာမယ်အပင်ပေါက်မယ်ရှင်းသမ်းမယ်အသီးများစွာတီးပြီးတော့မှလူတွေကိုအဲ့ဒီတော့မှအကျိုးပြုနိုင်မှာဖြစ်တယ်ကြောင့်ဇာတိစိတ်ကိုသခင်ယေရှုနဲ့မြုပ်နှံလိုက်ပါဇာတိမသိရင်သခင်ယေရှု၌ဘလို့မှရှင်သာနိုင်မှာမဟုတ်ဘူးဖခင်ကတော့လူတွေကိုအခွင့်ရေးပေးတာပဲအနောင်တရတာပဲအသက်တာပြောင်းလဲတာပဲဒါပေမဲ့ဇာတိကြီးကိုယေရှုထဲမှာမြုပ်နှံစိုက်ပျိုးမှုမရှိရင်ဖခင်ဘလောက်ပဲတုတ်ထိတုတ်ထိဝိညာဉ်တော်ခံစားရတာချင်းအတူတူငါဝိညာဉ်နဲ့ပြည့်ပြီနေရပြည့်ပြီလားဆိုအလကားနေရင်နောက်တယောက်ကိုတော့သူကမျက်ဆောင်သွားထိုးသေးတယ်ကိုကဝိညာဉ်အသီးမသီးဘူးဘာလို့ဇာတိမသိလို့ဖြစ်တယ်ဇာတိကိုယေရှုထဲမှာမမြုပ်လို့ဖြစ်တယ်ဝိယဘာခရိယံကခရိယံပဲတေတဲ့ဒီခရိယံပဲဘာမှတိုးတက်မှုမရှိဘူးတပည့်အသက်တာပြောင်းလဲပြီးတော့မှယေရှုထဲမှာဇာတိစိတ်အားလုံးကိုမြုပ်နှံလိုက်တဲ့အခါမှာတော့အဲ့ဒီဇာတိကသေသွားတယ်ဝိညာဉ်အပင်ပေါက်လာတယ်အဲ့ဒီလူပေါ်မှာဖခင်ရဲ့ဝိညာဉ်အသီးတွေသီးတယ်အဲ့ဒီလူအပြည့်ဖခင်ဘုန်းတော်ထင်ရှားစေတယ်အဲ့ဒီလူကိုဖခင်ကအောင်ဟုတ်ွယ်အသုံးပြုတယ်သူ့ကြောင့်မဟုတ်သူကိုးကွယ်တဲ့ယေရှုခရစ်တော်ဖခင်ကြောင့်ဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မလို့အဲ့ဒီဖခင်ထံမှာကျွန်တော်အသက်တာကိုစိုက်ပျိုးဖို့ကအရန်အရေးကြီးပါတယ်ယောမဩဝါဒစာခန်းကြီး6အခန်းငယ်3ကနေ5မှာအယိုးရှင်းဆုံးလေးဖော်ပြထားတယ်။ယောမဩဝါဒစာခန်းကြီး6အခန်းငယ်3ကနေ5မှာယေရှုခရစ်၌ဗတ္တိဇံကိုခံတော်သူရှိသမျှတို့သည်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံကြသည်ဟုသင်တို့မသိသလော။ယေနည်းချင်းကံနေဆိုတာမိမိရဲ့ဇာတိကိုယေရှု၌မြုပ်နှံလိုက်တယ်ဆိုတာမင်းတို့မသိဘူးလားတဲ့။သင်ချင်းသင်ညိုချင်းကိုပုံဆောင်တယ်ထိုကြောင့်အသေးခံတော်မူခြင်း၌ဗတ္တိဇံကိုခံတော်အားဖြင့်ထိုသခင်နှင့်အတူတင်းကြိုခြင်းကိုခံကြ၏ယေနှချင်းခံတယ်ဆိုတာရေထဲမှာပက်လက်လေးဆရာဆရာမကယုံကြည်လားယုံကြည်တယ်ဆိုနှင်းလိုက်တာကလူသေးကိုပုံဆောင်တာနဲ့အတူပဲမွေးရပါကျွန်တော်တို့ရဲ့ဇာတိအသက်တာအရေးလူဟောင်းကသေးပြီရေထဲမှာတခါတည်းနှင်းလိုက်တာဒါပုံဆောင်တာဖြစ်တယ်အကြောင်းမူကားခရစ်တော်သည်ခမည်းတော်၏ဘုံတကူအားဖြင့်တည်ခြင်းမှထမြောက်တော်မူသည်ဤတူငါတို့ဒီလေအစ်စ်တော်အသက်၌ကျင်လေရကြသတည်းရေတက်ကနေပြန်ထတဲ့အခါမှာအရင်လူလိုကျွန်တော်အသက်ရှင်လို့မရတော့ဘူးယေရှုကတည်ခြင်းမြစ်စုမောင်ကိုအောင်ပြီးတော့မှရှင်ပြထမြောက်ပြီးတဲ့အခါမှာဝိညာဏခန္ဓာကိုယ်နဲ့အသက်ရှင်တယ်လို့ကျွန်တော်ယေနစ်ချင်းခံတဲ့အချိန်တည်းကစပြီးတော့မှရေတက်ကထတာနဲ့ဝိညာဉ်အသက်နဲ့ကျွန်တော်အသက်ရှင်ရမှာဖြစ်တယ်ဒီခန္ဓာကိုယ်ပဲဒီလူပဲဘာမှပြောင်းလဲသွားတာမဟုတ်ဘူးဒါပေမဲ့အတွင်းနှလုံးသားကပြောင်းလဲရမှာဖြစ်တယ်အတွင်းနှလုံးသားကယေရှုကိုအပ်လိုက်တဲ့အခါမှာယေရှုကဆေးကြောပေးတယ်အသက်တော်အသက်တာနဲ့အရင်တော့အရာတွေသေးပြီ
အရင်တော့အရက်တောက်တယ်အခုသေပြီသေတဲ့လူဘာလို့လို့ရဘာမှလို့လို့မရဘူးသူများလာခေါ်ရင်တကယ်ချင်းကလာခေါ်ငါသေပြီနားလဲမှာမဟုတ်ဘူးဟာမင်းမသေဟုတ်တယ်ငါရဲ့ဇာတိသေသွားပြီအခုငါကိုငါမပိုင်တော့ဘူးငါယေရှုကိုအပ်လိုက်ပြီဒါရီကမကောင်းဘူးတကယ်ချင်းဒီတော့ငါမလုပ်တော့ငါသေပြီငါရဲ့ဇာတိသေပြီငါသေငါသေခြင်းနဲ့ကလည်းအခုယေရှုကငါ့ကိုဝိညာဉ်အသက်နဲ့အသက်ဒါလေးကျွန်တော်ရှင်းပြနေအေဝံဂေလိသတင်းစကားဆိုတာရှောက်ရှားစရာမလိုဘဲနဲ့ဝေငါဖို့ဘုရားကပြင်ဆင်ပေးမှာဖြစ်ပါတယ်တနည်းကအသေးခံတော်မူခြင်းပုံတံကိုဆောင်၍ထိုးသခင်နဲ့အတူငါတို့သည်စိုက်ပျိုးလျက်ရှိသည်မှန်လျင်ထားမြောက်တော်မူခြင်းပုံတံကိုဆောင်၍စိုက်ပျိုးလျက်ရှိကြလိမ့်မည်ယောက်ဒီနေ့ကျွန်တော်တို့မျိုးစေ့လို့သတ်မှတ်ပြီးတော့မှယေရှုထံမှာကျွန်တော်တက်တာကိုမြှောက်နှံလိုက်မယ်ဆိုရင်ကျွန်တော်ရဲ့ဇာတိကသေသွားမယ်ကျွန်တော်ရဲ့ဇာတိအခွန်ကွဲပြီးတော့မှအဝိညာဉ်အပင်ပေါက်မယ်အသစ်တော်အသက်တာနဲ့ဘဝအသစ်မှာနှလုံးသားအသစ်နဲ့ဘုရားသခင်ကအသက်ရှင်စေချင်တာဖြစ်တယ်ဒီမြုပ်နှံခြင်းနဲ့ပတ်သက်လို့ကျွန်တော်ဇနီးတဲ့အားဖြင့်ကျွန်တော်ကြားရတဲ့စာကြောင်းလေးတစ်ခုကျွန်တော်အယံအခွန်အားရတယ်ဒီနေ့ဒီလေကျွန်တော်မှတ်ထားတယ်ဒီတိုင်းအသက်ရှင်ဖို့လဲကျွန်တော်လည်းကြိုးစားတယ်အဲ့ဒီအင်္ဂလိပ်စာကြောင်းလေးက They try to bury us butThey did not know we are seeds there. တဘောကကျွန်တော်တို့ကိုမြေမြုပ်ဖို့ကြိုးစားကြပေမဲ့ကျွန်တော်တို့ဟာမျိုးစေ့လေးတွေဖြစ်တယ်ဆိုတာသူတို့မသိကြဘူး။ဒီနေ့ကျွန်တော်ရဲ့အသက်တာအแทမှာကျွန်တော်တို့အိမ်နီးချင်းပဲဖြစ်ကျွန်တော်မိသားစုပဲဖြစ်ကျွန်တော်တို့ကိုမသိတဲ့နားမလည်ဘူးကျွန်တော်တို့ကိုမြေမြုပ်ဖို့ကျွန်တော်တို့ကိုဒုက္ခပေးဖို့အသင်းတော်တွေကနေထွက်ပြေးသောပုံစံအမျိုးမျိုးနဲ့ကျွန်တော်တို့ကိုအဆုံးစင်ဖို့ကြိုးစားနေကြပေမဲ့ကျွန်တော်တို့ဟာအမှန်တကယ်မျိုးစေ့လေးတွေဖြစ်တဲ့ဆိုရင်ကျွန်တော်မြေမြုပ်ခံရမှာကြောက်စရာမလို့မြေမြုပ်လေရှင်သန်လေဖြစ်ရမှာဖြစ်တယ်ဟာလေလုယာသူများမြေလာမြုပ်တာကိုမျော်လင့်နေရမှာဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့ကမြေမြုပ်ခံရမှာကြောက်စရာမလို့ထိုးနေတာတွေတိုက်ခိုက်တာတွေကလော်ထုတ်တာတွေကြောက်စရာမလို့ယေရှုနာမကိုချီးမွမ်းဖို့ဖြစ်တယ် They try to bury us but they did not know we are seized yet သူတို့ကျွန်တော်တို့ကိုမြေမြုပ်ဖို့ကြိုးစားပေမဲ့ကျွန်တော်တို့ဟာမျိုးစေ့လေးတွေဖြစ်တယ်ဆိုတော့သူတို့မသိဘူးတော့ကျွန်တော်ကြောက်စရာမလို့စုံစမ်းခြင်းအတွက်ကြောက်စရာမလို့အခက်အခဲအနှောက်အယှက်ပြဿနာအတွက်ကြောက်စရာမလို့အဲ့ဒီအခက်အခဲပြဿနာအแทမှာဆာရာကကျွန်တော်တို့ကိုမြေမြုပ်ဖို့ကြိုးစားပေမဲ့ယေရှုအဖြစ်ကျွန်တော်တို့ကဘဝအသက်တာအသက်ကိုပြန်လဲရှင်သန်ဖို့ဖခင်ကပြင်ဆင်ထားပြီးသားဖြစ်တယ်ထိုဖခင်နာမတော်၍ဘုန်းကြီးပါစေဒါကြောင့်မလို့မြေမြုပ်ခံရမှာမစိုးရင်ပါနဲ့မျိုးစေ့မှန်ရင်မြေမြုပ်မှအပင်ပေါက်ရှင်တာမှာဖြစ်တယ်စင်ပေါ်မှာနေလို့လုံးဝအပင်မပေါက်ဘူးငါတိပိငါတက်ပြီးနေရာပဲယူနေနေရာပဲရမယ်အပင်ပေါက်မှာမဟုတ်ဘူးဖျားသုံးလို့ရမှာမဟုတ်ဘူးမြေမြုပ်ချင်းခံလိုက်မှအပေါ်ဇာတိခွန်ကွဲသွားမယ်အပင်ပေါက်မယ်ရှင်တာမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ရဲ့အသက်တာကိုသခင်ယေရှု၌ယုံကြည်စွာမြုပ်နှံစိုက်ပျိုးလိုက်ပါတို့မှသာဝိညာဉ်အသက်တာရှင်တန်ကြီးထွားနိုင်ပါဖြစ်ပါတယ်ဒုတိယတစ်ချက်အနေနဲ့တီဆောက်ပါဒီသဘောတရားကိုနားလည်ပြီးတော့မှကိုယ့်ရဲ့ဇာတိအသက်တာကိုထိုယေရှုထံမှာကျွန်တော်တို့စိုက်ပျိုးလိုက်ပြီးမြေမြုပ်လိုက်ပြီးဆိုရင်ဝိညာဉ်အပင်ပေါက်မယ်အသက်တာကရှင်သန်လာမယ်ရှင်သန်တာနဲ့ကျေနပ်နေလို့မရဘူးငါအသက်တာပြောင်းလဲပြီးငါရှင်သန်ပြီးဒါပေမဲ့အဲ့ဒီယေရှုထံမှာကျွန်တော်တီဆောက်မှုမရှိရင်ကျွန်တော်ခိုင်ခတ်မှာမဟုတ်ဘူးရှင်တော့ရှင်တယ်ပင်လီတဲ့တစ်ပင်တွေကျွန်တော်မြင်မှုမှာပေါ့အသေးမသိနိုင်သူများပေါ်မှာတွယ်နေရတယ်မှီနေရတယ်နွယ်ပင်လိုမျိုးတွေဘာမှအသုံးမရတဲ့အပင်တွေရှင်ရင်နဲ့အကျိုးမပြုတဲ့အပင်မျိုးဖျားအလိုမရှိဘူးစိုက်ပျိုးပြီးရင်ကျွန်တော်ရှင်တမ်းမယ်ရှင်တမ်းလာတဲ့အခါမှာခိုင်ခန့်စွာရက်တည်ဖို့အခုနပြောတဲ့စုံစမ်းခြင်းအခက်အခဲတိုက်ခိုက်မှုတွေကိုကျွန်တော်ရင်ဆိုင်နိုင်မှုရယေရှုဆိုတဲ့ကြောက်ပေါ်မှာကျွန်တော်ရဲ့အသက်တာကိုခိုင်ခန့်စွာရက်တည်ဖို့တည်ဆောက်တတ်ရမှာဖြစ်တယ်ယောက်ဒုတိယတစ်ချက်နဲ့တီဆောက်ပါတဲ့။ဒို့မှသာကျွန်တော်ခိုင်ခတ်စွာယက်တီနိုင်မှာဖြစ်တယ်။တီဆောက်တဲ့အခါတပါတရားဆိုတဲ့ဒီကြောက်ပေါ်မှာနှက်ဆိုင်စွာအခြေချပြီးတော့မှတီဆောက်ဖို့လိုတယ်။ဒို့မှသာမပြိုမလဲခိုင်ခတ်စွာရင်ဆိုင်နိုင်မှာဖြစ်တယ်။ဒီအဆောက်အဦဆောက်တာနဲ့ပတ်သက်လို့လည်းကျွန်တော်အားလုံးသိတယ်။မြင့်မြင့်တက်ချင်လေနက်နက်တူရလေပဲ။ကျွန်တော်အမြင့်တော့တက်ချင်တဲ့အောက်ကိုတော့မဆင်းချင်ဘူး။ဖယားကလေးအနိယာမကသူကျွန်တော်တို့ကိုမဆွဲတင်ခင်အားလုံးကိုသူအောက်ကိုအရင်ဆွဲချတယ်။သူကိုယ်တိုင်ဖယားစစ်စစ်ဖြစ်လက်ဒီအောက်ကိုဆင်းတယ်။ဟို zero level မှာသူချတယ်။ကျွန်တော်တို့ကိုလေအဲ့ဒီလိုမျိုးအောက်ကိုမြေမြုပ်ပြီးတော့မှအဲ့ထဲကနေပြန်ရှင်တန်စေခြင်းနဲ့တီဆောက်တဲ့ခါမှလည်းဒီတိုင်းပဲ
အစာဦးမြင့်မြင့်တက်ချင်လေနဲ့နဲ့တူရလေပဲဒီတော့မှခိုင်ခန့်တာဖြစ်တယ်ကြောကျွန်တော်သက်တာကိုယေရှုထံမှာမြုပ်နှံပြီးတော့မှရှင်းတန်လာပြီဆိုရင်အဲ့ဒီယေရှုထဲမှာတမန်တော်အပေါ်မှာခိုင်ခန့်စွာယက်တည်နိုင်မှုနဲ့ရှိုင်းစွာကျွန်တော်မြုပ်နှံထားဖို့တိဆောက်ဖို့အင်မတန်မှအရေးကြီးပါတယ်ရှမသက်ခရုဝင်အခန်းကြီး9အခန်းငယ်24ကနေ25ကိုဖတ်ရင်အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှတည်သောကြောင့်မပြိုမလဲနေ၏နားမလဲစရာဘာမှမရှိဘူးအောက်ကိုဆက်ပတ်ရင်တော့ဖျားစကားကိုနားမထောင်တဲ့လူမိုက်ကတော့တဲပေါ်မှာအိမ်ဆောက်တဲ့လူလိုပဲတဲပေါ်မှာဆောက်တဲ့အတွက်ကြောင့်မလို့မိုးရွာမယ်ရေစီးမယ်လေတိုက်တဲ့အခါမှာတဲဆိုတဲ့သဘောကရေလာရင်အဲ့ရေထဲမှာပျော်ဝင်သွားတယ်ကျွန်တော်သက်တာကိုလည်းကျွန်တော်တို့ကဇာတိထဲမှာပဲဆက်ပြီးဆောက်ထားမယ်ဆိုရင်တိတက်မဲ့ခြင်းတွေလောဘတွေဒေါသတွေမောဟတွေအတ္တတွေမာနတွေလောကရဲ့ဆွဲဆောင်မှုတွေနဲ့အခုနပြောတဲ့ရေဆိုတဲ့အရာလာတဲ့အခါမှာဒီသေးရေကတဖြည်းဖြည်းတဖြည်းပျော်ဝင်သွားတယ်။ဟိုကလည်းလိုချင်တဲ့ဒီဟာလည်းပါချင်တဲ့ဟိုနေရာမှာလည်းဆက်ဆက်ဆက်ဒီနေရာလည်းဆက်ဆက်အိုးအခုဆိုပိုဆိုးတယ်ကိုနဲ့မဆိုင်တဲ့ကိစ္စလည်းဒီထက်ကနေသွားရန်တွေးအဲ့ဒါဒီကတဖြည်းဖြည်းတဖြည်းကျွန်တော်အသက်တော်ကိုဆွဲချရင်းဆွဲချရင်းနဲ့ပြိုလဲမယ်။ဖယားစကားကိုနားထောင်ပြီးတော့မှကြောက်ပေါ်မှာတမာတရားပေါ်မှာနဲ့ရှိုင်းစွာအုတ်မြစ်ချပြီးတော့မှစောက်မယ်ဆိုရင်တော့မိုးရွာရွာလေတိုက်တိုက်လေမုန်တိုင်းပဲကြကြခိုင်ခန့်စွာရက်တည်မယ်ဒီနေ့ကျွန်တော်တို့ဟာဒီလောကအแทမှာအသက်ရှင်ရပေမယ့်ထိုဖရားပေါ်မှာကျွန်တော်စိုက်ပျိုးထားမယ်ထိုဖရားရဲ့တမာတရားပေါ်မှာကျွန်တော်ခိုင်ခန့်စွာတည်ဆောက်ထားမယ်ဆိုဘာမုန်တိုင်းပဲတိုက်တိုက်ခိုင်ခန့်စွာရက်တည်နိုင်မှာဖြစ်တယ်ဟာလေလုယာအဲ့ဒါကိုကျွန်တော်မမေ့ဖို့အင်မတန်မှအရေးကြီးဒီဖရားကိုအုံနောက်နဲ့တည်ုံနဲ့မရဘူးကြက်စာတည်ုံနဲ့မရဘူးသချင်းစုတည်ုံနဲ့မရဘူးခိုင်ခန့်စွာနဲ့ရှိုင်းစွာတမာတရားအแทမှာကျွန်တော်တို့ရဲ့အသက်တာကိုမြုပ်နှံထားမယ်စိုက်ပျိုးထားမယ်တိဆောက်ထားမယ်မိမိအသက်တာကိုတမာတရားဆိုတဲ့ကြောက်ပေါ်မှာသခင်ယေရှုဆိုတဲ့တမာတရားပေါ်မှာနားခံခြင်းနဲ့ကျွန်တော်တိဆောက်ရမှာဖြစ်တယ်စုံစမ်းနောက်ဆက်ချင်းမုံတိုင်းနေလာတဲ့အခါမှာကျွန်တော်ခိုင်ခန့်စွာယက်တည်နိုင်မှာဖြစ်ပါတယ်အဲ့ဒီလိုမျိုးနှုတ်ကပတ်တော်တမာတရားဆိုတဲ့ကြောက်ပေါ်မှာတိဆောက်မှသာကျွန်တော်ခိုင်ခန့်စွာယက်တည်နိုင်မှာဖြစ်တယ်ပို့ပြီးတော့မှအရေးကြီးတာကစောက်တော့စောက်ပြီးဘာနဲ့စောက်လဲဆိုတာလည်းအရင်အရေးကြီးသေးပါတယ်အခုများသောအားဖြင့်တော့ပြီးပြီးရောကျွန်တော်ကစောက်ကြတာပဲအစောက်ဦးဖြင့်ပြီးရောကျွန်တော်နိုင်ငံမှာဆိုရင်တော့တိုးတက်လာတဲ့အခါမှာအရန်ခစ်စားတဲ့ contract တွေကျွန်တော်အားလုံးတည်တာပဲရည်စရာတော့ပြောစီတချို့ contract တိုက်တွေကသွားဝယ်တဲ့အခါမှာငြုတ်သီးထောင်းလို့မရဘူးနော်တဲ့အာမမခံဘူးဒီနေ့ကျွန်တော်တို့အသက်တာအแทမှာပြီးပြောဆောက်ရင်တော့ခဏလေးနဲ့ပြိုလဲမှာပဲ။ဘာနဲ့ဆောက်လဲ။ဆောက်တော့ဆောက်ထားတာပဲ။သူများအမြင်မှာတော့ခရစ်ယာန်ပဲ။အမှုဆောင်ပဲ။နာမည်တွေမျိုးမျိုးတတ်ထားတာပဲ။ဂိုင်းကနာအသီးသီးမှပါတာပဲ။ဒါပေမဲ့ကိုဘာနဲ့ဆောက်ထားလဲဆိုတာကအရန်အရေးကြီးပါတယ်။ကြောက်ကိုရင်သူဩဝါဒစာပထမဆောင်ခန်းကြီး3အခန်းငယ်30ကနေ14မှာဖယားသခင်ယေရှုတော်ကိုငါခံရသည်နှင့်အညီလိမ္မာသောပြည်သူကကဲ့သို့တိုက်မြစ်ကိုချပြီအခြားသောသူသည်ထတ်ဆင်း၍တိဆောက်လေ၏တို့ရာတွင်အဘယ်သို့ထတ်ဆင်း၍တိဆောက်သည်ကိုလူတိုင်းသတိပြုစေအကြောင်းမူကားယေရှုခရစ်ဒီဟုသောခြားလျက်ရှိသောတိုက်မြစ်မှတပါအခြားသောတိုက်မြစ်ကိုအဘယ်သူမျှမချနိုင်ထိုတိုက်မြစ်အပေါ်၌ရွှေငွေကြောက်ကောင်းတစ်သားမျက်ပင်ကောက်ရိုးတို့ကိုထပ်ဆင်း၍တိဆောက်တော်သူရှိသည်မြအတီးတီးလှုပ်တော်အလုပ်သည်ထင်ရှားလိမ့်မည်အဘယ်သို့နည်းဟုမူကားပေါ်ပြခြင်းနေ့ရက်သည်မိအားဖြင့်ထင်ရှားစေလိမ့်မည်လူတိုင်းလှုပ်တော်အလုပ်သည်အဘယ်သို့သောအလုပ်ဖြစ်သည်ကိုမိသည်စစ်ကြောစုံစမ်းလိမ့်မည်ထိုတိုက်မြစ်အပေါ်၌ထပ်ဆင်း၍တိဆောက်တော်အကျဉ်သူ၏အလုပ်သည်မြဲ၏ထိုသူသည်အကျိုးကိုခံရလိမ့်မည်အကျဉ်သူ၏အလုပ်သည်ကျွမ်းလောင်၏ထိုသူသည်အရှုံးခံရလိမ့်မည်အင်မတန်မှရိုးရှင်းတဲ့ဥပမာလေးဖြစ်တယ်စောက်တော့စောက်တယ်ယေရှုပုံမှာတော့စောက်တာပဲဒါပေမဲ့ဘာနဲ့စောက်လဲဒီမှာပစ္စည်း6မျိုးပြောထားတယ်ရွှေငွေကြောက်ကောင်း
တစ်သားမျက်ပင်ကောက်ယူဘာနဲ့ပဲဆောက်ဆောက်ရတယ်ဒါမဲ့စစ်တာကမီးနဲ့စစ်မှာတဲ့ရွှေတို့ငွေတို့ကြောက်ကောင်းတို့ဆိုတာကမီးနဲ့စစ်လေအညစ်အကြေးကင်းစင်လေအယောင်တောက်လေတံပိုးတက်လေပဲရွှေကအမတာမတံပိုးပိုတက်အောင်လို့အညစ်အကြေးတွေကင်းစင်အောင်လို့မီးနဲ့စစ်ရတယ်မီးလောင်တဲ့အခါမှာအညစ်အကြေးတွေအားလုံးလောင်သွားလေရွှေကတံပိုးတက်လေငွေလေဒီတိုင်းပဲကြောက်ကောင်းလေဒီတိုင်းပဲဒါပေမဲ့သစ်သားတို့မျက်ပင်တို့ကောက်ရိုးတို့ကတော့မီးနဲ့စစ်တဲ့အခါမှာသစ်သားကတော့နိုင်ပိုင်းလောက်ခံရင်ခံမယ်မျက်ပင်ကတော့မိနစ်ပိုင်းခံရင်ခံမယ်အငွေ့တွေပဲထွက်လာမယ်ကောက်ရိုးကတော့အဝေးကနေဟတာနဲ့ပုံသွားပြီဒီနေ့ကျွန်တော်တို့သက်တာအထက်မှာကျွန်တော်တို့ဘာနဲ့စောက်ထားသလဲဆိုတော့ကိုယ့်အကူစဉ်းစားပါစာတိုင်းရဲ့စုံစမ်းခြင်းကမလာသေးဘူးအဝေးပဲရှိသေးတယ်ဒီကလဲနေပြီဘာလို့လဲဆိုကျွန်တော်ကောက်ရိုးနဲ့စောက်ထားလို့ဖြစ်တယ်မျက်နဲ့စောက်ထားလို့ဖြစ်တယ်တစ်သားနဲ့စောက်ထားလို့ဖြစ်တယ်ဒါကြောင့်မလို့စာတန်းကကျွန်တော်တို့ကိုပုံစံအမျိုးမျိုးနဲ့တိုက်ခိုက်တဲ့ခါမှာကျွန်တော်တို့မခံနိုင်ဘူးဒီဘုရားတိတာလဲကြားလာပြီဆူတောင်းလာလဲတခါမှအဖြေမရဘူးဘယ်ရမလဲကိုကယေရှုပုံမှာလဲမစိုက်ထားဘူးယေရှုနဲ့လဲမတီဆောက်ဘူးကိုလုချင်တာကိုလုတယ်ကြိုက်တဲ့နာမည်တက်တယ်ယေရှုပုံမှာမစောက်ခွင့်နဲ့ဂိုင်းကနာပုံမှာစောက်ထားတယ်ဆရာဆရာမပုံမှာမိခိုးနေတယ်တမန်တရားကဒီကျေးဇူးတော်ကာလမှာကျွန်တော်ကကျေးဇူးတော်အရန်ချီးမွမ်းစရာကောင်းတယ်လူတိုင်းရဲ့အတွက်ဖြစ်တယ်အဲ့ဒီယေရှုနာမကိုလည်းလူတိုင်းကဘာပွဲစားမှမလို့ပဲ direct တောင်းလျှောက်ခွင့်ထိုဖခင်ကပေးထားပြီးပြီဖြစ်တယ် hallelujah ကျေးဇူးတော်ကာလမှာကျွန်တော်ချီးမွမ်းစရာအများကြီးရှိတယ်လူတိုင်းမှာအခွင့်အရေးရှိတယ်လူတိုင်းတောင်းလျှောက်လို့ရတယ်ဒါပေမဲ့တတိပြုရမှာကလူတိုင်းတောင်းလျှောက်လို့ရတယ်လို့ကျေးဇူးတော်ကာလနောက်ဆုံးသောကာလဖြစ်တဲ့အတွက်ကြောင့်မလို့ဒီကာလမှာနောင်တမရရင်နောက်တာနောင်တရစရာကာလမရှိတော့ဘူးဒါကိုလည်းမေ့လို့မရဘူး။ဒါကြောင့်ဒီနေ့ကျွန်တော်အသက်တာကိုစဉ်းစားရအောင်။ယေရှုပုံမှာစောက်တယ်ပြီးပြီးရောစောက်မလား။အကောင်းဆုံးအရာနဲ့ဖရားအတွက်ကျွန်တော်တို့စောက်ဖို့အရေးကြီးတယ်။အဲ့ဒီလိုအရာတွေနဲ့ကျွန်တော်စောက်ထားမယ်ဆိုရင်စုံစမ်းခြင်းတွေအခက်အခဲတွေမုံတိုင်းတွေအနောက်ရှက်တွေမိမကလို့ဘာပဲလာလာအဲ့ဒါနဲ့တွေ့လေတောက်ပြောင်လေတံပိုးတက်လေပဲ။ဖယားသခင်ရွေးကောက်ထားတဲ့စစ်မှန်တဲ့သာသမီသခင်ယေရှုပေါ်မှာစိုက်ပျိုးထားတဲ့လူသခင်ယေရှုနဲ့တိဆောက်တဲ့တမန်တော်လားနဲ့မှရှောက်သွားတဲ့လူဟာစုံစမ်းခြင်းတွေ့လေအောင်မြင်လေစုံစမ်းခြင်းတွေ့လေကောင်းကြီးခံစားရလေစုံစမ်းခြင်းတွေ့လေဖယားသခင်ချင်းမြင်လေဖြစ်တယ်တံပိုးတက်လေပဲဒါကြောင့်မလို့ကျွန်တော်တို့သက်တာကိုဒီနေ့ခရိယံဖြစ်ုံနဲ့ကျေနပ်နေမယ့်အစားတကယ်ပဲယေရှုပေါ်မှာကျွန်တော်ရဲ့ဇာတိအလုံးကိုမြုံနှံပြီးပြီလားဝိညာဉ်အပင်ပေါက်ပြီလားယေရှုဆိုတဲ့တမန်တော်ကြောက်ပေါ်မှာတကယ်ပဲကိုယ့်ရဲ့အသက်တာတစ်ခုလုံးကိုတိဆောက်ထားပြီလားအခဲအခဲတွေစုံစမ်းခြင်းတွေဘာတိုက်ခိုက်မှုလာပါလိမ့်စေခိုင်ခန့်စွာယက်တည်နိုင်တာကကျွန်တော်တို့ကြောင့်မဟုတ်ဘူးကျွန်တော်တို့ကိုအုံမြစ်ချပေးတဲ့ယေရှုကြောင့်ဖြစ်တယ်အဲ့ဒီယေရှုပေါ်မှာသာကျွန်တော်ခိုင်ခန့်စွာကျွန်တော်တိဆောက်ထားမယ်ဆိုရင်အကောင်းဆုံးအရာတွေနဲ့ကျွန်တော်တိဆောက်မယ်ဆိုရင်မီးစစ်လေတောက်ပြောင်လေအညစ်အကြေးကင်းစင်လေဖြစ်တယ်လို့မျိုးစုံစမ်းခြင်းတွေကျွန်တော်ကြုံတွေ့ရလေရင့်ကျက်လေကျေးဇူးတရားကိုနားလေလေယုံကြည်ခြင်းကတာ၍တိုးပွားလေဖြစ်လာမှာဖြစ်တယ်။ဒါကြောင့်စုံစမ်းခြင်းကိုကျွန်တော်ကနောက်ဆိုမစိုးရင်တော့စုံစမ်းခြင်းကိုကျွန်တော်မျှော်လင့်အခုနောက်တော့မျိုးစေ့လေးလိုပဲငါဟာမျိုးစေ့မှန်တဲ့သူသူများမြေလာမြုပ်မှာကိုကျွန်တော်ကမျှော်လင့်နေတယ်။သူလာမြေမြုပ်မှာကျွန်တော်ကအပင်ပေါက်မှာအခုစုံစမ်းခြင်းလာမှကျွန်တော်ကဖရားကောင်းကြီးခံစားရမှာဒီတော့ကိုတော့စုံစမ်းခြင်းနေပေးပါဆိုအရင်တော့လည်းစုံစမ်းခြင်းကိုမကြောက်တော့ဘူး။အဲ့ဒီလိုမျိုးဖရားသခင်ကကျွန်တော်တို့ကိုရင့်ကျက်စေခြင်းနဲ့ကျွန်တော်တို့ကိုတာမာစေခြင်းနဲ့ကျွန်တော်တို့ကိုခိုင်ခန့်စေခြင်းကျွန်တော်တို့ကိုရှင်တန်စေခြင်းနဲ့ဒါကြောင့်မလို့ဒီသဘောတရားကိုနားလည်ပြီးတော့မှကျွန်တော်ရဲ့အသက်တာကိုထိုဖရားလက်ထဲမှာအနှံပြီးတော့မှစိုက်ပျိုးပါဝိညာဉ်အပင်ပေါက်လာမယ်ဝိညာဉ်အသီးတွေသီးလာမယ်ပြီးတော့မှဒီတမန်တော်ဆိုတဲ့ယေရှုပေါ်မှာခိုင်ခန့်စွာတည်ဆောက်ပါကျွန်တော်တို့မပြိုမလဲပဲနဲ့ယက်တည်နိုင်မှာဖြစ်တယ်အဲ့ဒီလိုမျိုးအခက်အခဲတွေရင်ဆိုင်ရတဲ့အခါမှာစိုက်ပျိုးခြင်းအပြင်ကျွန်တော်အသက်တာကရှင်သန်မယ်တိဆောက်ခြင်းအပြင်ကျွန်တော်ခိုင်ခန့်မယ်ကျေးဇူးတရားကိုနားလည်လာမယ်ယုံကြည်ခြင်းကတာ၍တိုးပွားလာမယ်တိုးပွားလာတဲ့ယုံကြည်ခြင်းတာ၍မြဲမြံဖို့ရန်သခင်ဖျား၌သာကျင်လည်ပါလို့တမန်ကျမ်းစာကဖော်ပြထားပါတယ်ဒါကြောင့်မလို့တတိယနဲ့နောက်ဆုံးတစ်ချက်အနေနဲ့သခင်ယေရှု၌ကျင်လည်ပါဆိုတော့ကပတ်သွားတဲ့ကျမ်းစာကိုပြန်ကြည့်မယ်ဆိုရင်လေ
သခင်ယေရှုခရစ်ကိုခံယူပြီးသည်ဖြစ်၍ထိုသခင်၌စိုက်ပျိုးခြင်းတိဆောက်ခြင်းရှိလျက်ဤဥပရိသကိုခံပြီးသည့်အတိုင်းတိဆောက်ပြီးပြီးစိုက်ပျိုးပြီးပြီးဆိုရင်ဒီအထဲမှာဖခင်သခင်ကျွန်တော်ကိုပေးထားတဲ့ဤဥပရိသကိုကျွန်တော်အမြဲတမ်းခံယူရမယ်။ကျမ်းစာကိုနေ့တိုင်းဖတ်ရမယ်မဖတ်လို့မရဘူး။ကိုယ်တော်နဲ့ကိုအသက်ရှင်လို့ကိုမရတော့ဘူး။ကိုယ်သဘောနဲ့ကိုအသက်ရှင်ဖရားဘာပြောလဲသိမှာမဟုတ်ဘူးဖရားသဘောနဲ့အသက်ရှင်ဖို့ရန်ဖရားသခင်ကျွန်တော်အသက်ရှင်စေခြင်းနဲ့နီလန်းနေဒီထဲမှာရှိတယ်ဒီနီဥပရိသအထဲမှာကျွန်တော်အသက်ရှင်ဖို့အဲ့ဒီခါကျမှယုံကြည်ခြင်းမှမြဲမြံဆွေးလန်းလာမယ်ယုံကြည်ခြင်းကတိုးပွားလာမယ်တိုးပွားလာအိုးဂျေစုတော်ကြောင့်ပါလားဆိုတော့ကျွန်တော်နားလည်လာမယ်ဂျေစုတော်ကိုချီးမွမ်းခြင်းနဲ့တကွာအဲ့ဂျေစုတရားကိုနားလည်လာရင်ယုံကြည်ခြင်းတိုးပွားပြည့်စုံမယ်ယုံကြည်ခြင်းကတာ၍တိုးပွားလာမယ်အဲ့ဒီခါမှာထိုသခင်၌ကျင်လည်ကြလောသခင်ယေရှု၌ပဲကျင်လည်ပါသခင်ယေရှုရဲ့ကွယ်ကံမှုသွေးတော်အောက်မှာပဲကျွန်တော်နေဖို့အင်မတန်အရေးကြီးတယ်ဒီလောကကြီးမှာအသက်ရှင်ရပေမဲ့သခင်ယေရှုရဲ့ဝိညာဉ်တော်အဖြစ်ကျွန်တော်တို့ကိုကွယ်ကားတယ်တမန်တော်လမ်းထဲမှာကျွန်တော်တို့ကိုရှောက်စေတယ်သူ့ရဲ့အသွေးတော်အဖြစ်ကျွန်တော်တို့ကိုကွယ်ကားထားပါတယ်ဒါကြောင့်မလို့ကျင်လည်ပါဆိုတာကတနည်းအားဖြင့်အဲ့ဒီဖခင်နဲ့ဆက်သွယ်ထားပါငါစိုက်ပြိုးလို့ငါရှင်တန်လာပြီးငါဘငါသွားမယ်လို့မရဘူးငါတိဆောက်ပြီးငါခံခန့်နေပြီလို့အဲ့ဒါငါကြီးယေရှုကကျွန်တော်တို့ကိုဒီဘဝတွေမှာသေသွားယုံနဲ့ကျင်တတ်တယ်မို့သေသွားပြီးတဲ့ဟိုဘက်ကိုတော့တာဝန်ယူလို့တဲ့ဖခင်ဖြစ်တယ်ဟာလေလုယာပြောလို့ဒီဖခင်နဲ့ကျွန်တော်ဆက်သွယ်မှုပြတ်လို့မရဘူးဒီဖခင်ထဲမှာပဲကျင်လဲမယ်တမန်တော်လမ်းထဲမှာပဲရှောက်ရမယ်ဒီဖခင်ရဲ့ကောင်းမြတ်ခြင်းကိုနေ့စဉ်ကျွန်တော်ခံယူပြီးတော့မှနောက်တစ်ယောက်ကိုဆက်လက်ဝေငှဖို့ဖခင်သခင်ကျွန်တော်တို့ကိုရွေးကောက်တာဖြစ်တယ်ကြမ်းလို့ကျင်လေတယ်ဆိုတော့အဲ့ဖခင်နဲ့အမြဲတမ်းဒီလိုဆက်သွယ်နေဖို့ဖခင်ကအလိုရှိတာဖြစ်ပါတယ်အဲ့ဒီလိုဆက်သွယ်နေမှာဖခင်သခင်ရဲ့ကောင်းမြတ်ခြင်းတွေကကျွန်တော်တို့ပေါ်မှာအမြဲတမ်းတက်ရောက်နေမှာဖြစ်တယ်တနင်္ဂနွေနေ့မှာလာဆက်လိုက်တနင်္လာနေ့ကျဖြတ်လိုက်အင်္ဂါနေ့ကျပြန်ဆက်လိုက်ဆိုလို့ရှိရင်ဘာဖြစ်မလဲပြတ်တောက်ပြတ်တောက်ဖြစ်နေမှာဗောဖခင်နဲ့ဆက်နေရင်တော့လင်းနေမှာပဲဖခင်နဲ့ဖြတ်လိုက်ရင်မှောင်သွားမှာပဲမောင်းသွားလိုက်ပြန်ဆက်လိုက်မောင်းသွားလိုက်ပြန်ဆက်လိုက်ဘာဖြစ်မလဲကျွန်တော်ခဏခဏပြောပြနေဒီမှာမီးကြောင်ရှိတယ်ဟိုမှာကလုတ်ရှိတယ်အဲ့ဒီကလုတ်ကိုပိတ်လိုက်ဖွင့်လိုက်ပိတ်လိုက်ဖွင့်လိုက်ဘာဖြစ်မလဲအဲ့ဒီမီးကြောင်ကျွန်းသွားမှာဘောကလုတ်ပြတ်သွားမှာဘောလျှက်စစ်ကဘာမှမဖြစ်ဘူးသူ့ဘက်သူလာနေမှာပဲဒီလိုပဲယေရှုဘုရားငါတို့စိုက်ပျိုးပြီးပြီးငါတို့ရှင်သန်နေပြီးယေရှုဘုရားငါတို့တိဆောက်ပြီးပြီးငါတို့ခံခန့်နေဘယ်သူမှလာထိလို့မရတော့ဘူးဒီလိုမထင်နဲ့ယေရှုနဲ့ဆက်သွယ်မှုမရှိရင်ယေရှုတဲ့မှာကျင်လည်မှုမရှိရင်စာတန်ကအချိန်မရွေးကျွန်တော်တို့ကိုယေရှုတန်ကဝေးရာကိုတွန်းပို့နိုင်တယ်ပုံစံအမျိုးမျိုးနဲ့ကျွန်တော်တို့ကိုလှည့်စားနိုင်တယ်ဒါကြောင့်မလို့သခင်ယေရှု၌ကျင်လည်ပါဆိုတာသခင်ယေရှုနဲ့အမြဲတမ်းထိတွေ့နေဖို့ဆက်သွယ်နေဖို့အင်မတန်မှအရေးကြီးပါတယ်ရှင်ဟောခရစ်ဝင်ခန်းကြီး15အချိန်မောမြောက်စွာကြားဘူးတယ်အဲ့ဒီနေရာမှာစပြည့်နွယ်ပင်လေးနဲ့ပုံနှိုင်းထားတယ်ဘာမှနားမလည်စရာမလိုရိုးရိုးရှင်းရှင်းလေးကျွန်တော်ခန်းငယ်9ကနေခန်းငယ်10လောက်ကိုဖတ်ကြည့်မယ်ဆိုရင်အခန်းငယ်9မှာငါသည်စပြည့်နွယ်ပင်ဖြစ်တင်တို့သည်အခက်များဖြစ်ကြ၏အကျဉ်သူသည်ငါ၌တည်၍ငါသည်လည်းသူ၌တည်ထိုသူသည်များစွာသောအသီးကိုတည်တတ်၏ငါနှင့်ကွာလျင်တင်တို့သည်အဘယ်အမှုကိုများမတတ်နိုင်ကြရိုးရိုးလေးယေရှုကပြောတာငါကစပြည့်နွယ်ပင်မင်းတို့ကအခက်ပဲတဲ့အခက်ကစပြည့်နွယ်ပင်နဲ့ဆက်နေမှအသီးသီးမှာယေရှုနဲ့မဆိုင်ရင်ဘာအသီးမှအသီးမှမဟုတ်ဘူးစာတန်နဲ့တွားဆိုင်ရင်စာတန်သီးစေခြင်းနဲ့မုန်းတီးခြင်းနဲ့မနာလိုခြင်းနဲ့တဝင်းတို့ခြင်းနဲ့မကျေနပ်ခြင်းနဲ့အဲ့ဒီအပုပ်တွေပဲသီးမှာပဲသူများကိုအကျိုးမပြုတဲ့အသီးတွေပဲသီးနေမှာပဲယေရှုနဲ့ဆက်နေမှမင်္ဂလာရှိတဲ့ဖခင်ထံကမင်္ဂလာကျွန်တော်ပုံမှန်တက်ရောက်မယ်အဲ့ဒီမင်္ဂလာအသီးတွေသီးလာမှာဖြစ်တယ်ရမလို့ရှင်းရှင်းလေးငါကစပြည့်နွယ်ပင်ဖြစ်တယ်မင်းတို့ကအခက်တွေပဲအခက်ဆိုတာကပင်စီနဲ့ဆက်နေမှအသီးသီးမှာပင်စီနဲ့မဆက်ရင်ကျွန်တော်ဘလို့မှအသီးမသီးနိုင်ဘူးယူယူလေးတက်ကိုင်းတက်ကိုင်းကိုကျွန်တော်သွားခုတ်လိုက်ပြီးတော့မနဲ့ပြန်မနဲ့မိုးလင်းမှဟာမဖြစ်သေးပါဘူးပြန်ဆက်ဦးမှာပဲဆိုသွားပြန်ဆက်တန်နဲ့ရိုက်ကျိုးနဲ့ချီခဏတော့ဆိုင်နေသေးတာပဲဒါမဲ့အထဲမှာဒီရေတောင်းပြက်ကလာတဲ့အာဟာရ तू မရတော့တဲ့အတွက်ကြောင့်မလို့နှစ်ရက်သုံးရက်နေအဲ့ဒီတက်ကိုင်းကအပင်ကြီးမှာဆက်နေတယ်လို့အပေါ်ယံထင်ရပေမဲ့အထဲမှာဆက်သွယ်မှုမရှိရင်အဲ့ဒီကိုင်းကခြောက်သွားမှာပဲဒီနေ့ကျွန်တော်တို့ကအပေါ်ယံခရိယံဆိုတဲ့နာမည်ခံပြီးတော့မှယေရှုနဲ့ဆက်သွယ်မှုဒီအထဲကဝိညာဉ်အဖြစ်ဆက်သွယ်မှုမရှိရင်အတိမတိတဲ့ခရိယံနေမဆိုးပြေတဲ့ခရိယံနေခြောက်သွေ့နေတဲ့ခရိယံနေပုံသက်တွေမကောင်းတဲ့ခရိယံနေပဲဖြစ်နေမှာပေါ့ဒါကြောင့်မလို့ယေရှုကသူ့နဲ့ဆက်သွယ်စေခြင်းနဲ့ငါ၌မတည်တော်သူသည်သွေးခြောက်တော်အခက်ကဲ့သို့ပ
ြင်တို့ပြစ်လိုက်ခြင်းကိုခံရကြ၏အဲ့ဒီအရှိမငါနှင့်ကွာလင်တင်တို့သည်အဘယ်အမှုကိုများမတတ်နိုင်ကြဒီနေ့ကျွန်တော်ကြားမာနေတာဒီနေ့ကျွန်တော်ကောင်းကြီးခံစားနေရတာဒီနေ့လူတွေကကျွန်တော်တို့ကိုပြုံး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 နဲ့ဆက်ဆံနေတာကယေရှုနဲ့တည်နေလို့ဖြစ်တယ်ယေရှုနဲ့ကွာပါရင်ဘယ်သူမှကျွန်တော်ကိုဂရုမစိုက်ဘူးနော်အပြင်လောကမှာသွားကြည့်ပါကျွန်တော်သိပါတယ်ယေရှုရဲ့မျက်နှာကြောင့်ကျွန်တော်တို့သီးခံနေတာကိုတိတ်ဟုတ်ပြီလို့မထင်မနေနဲ့ယေရှုရဲ့ကျေးဇူးကြောင့်လူတွေကတည်ငြိမ်ခံနေတာဒါကိုကျွန်တော်တို့ကကိုယ့်ကိုယ်ကိုသိဟုတ်လာပြီလို့ထင်ရင်ယေရှုရဲ့သားသမီးဟုတ်ပဲစာတန်ရဲ့သားသမီးပဲဖြစ်နေမှာပဲငါနဲ့ကွာလျင်တင်းတို့ဒီအဘယ်အမှုကိုများမတတ်နိုင်ကြတဲ့ငါနိုင်မတီတော်သူသည်တွေးချောက်တော့ခက်ခဲသူပြင်တို့ပြစ်လိုက်ခြင်းကိုခံရ၏ထိုးထိုးသောအခက်များကိုလူတို့သည်ဆုသိမ့်၍မီးထဲသို့ချလိုက်ကြသဖြင့်မီးလောင်ခြင်းသို့ရောက်ကြ၏ရိုးရိုးလေးပဲအတိမသိတဲ့အခက်ကိုတော့ဥယျာဉ်မှုကသူ့ရဲ့အပင်မှာအရှုပ်ခံပြီးထားမှာမဟုတ်ဘူးတခြားအခက်တွေပိုတီးပို့ရန်အဲ့ဒီအခက်ကိုခေါက်ပလိုက်မှာပဲဒီနေ့ကျွန်တော်တို့ကိုခရိယံဖြစ်ုံနဲ့ထိုးဖျားကကျေနပ်တာမဟုတ်ဘူးအတိတီးစေခြင်းနဲ့ဟာလေလုယာကျွန်တော်တက်တာအထဲမှာထိုးဖျားနဲ့ဆိုက်ပြုတ်ရင်ကျွန်တော်အသက်တာကရှင်သာလာမယ်ထိုးဖျားနဲ့မှာတီဆောင်ရင်ကျွန်တော်ခိုင်ခတ်မယ်အဲ့ဒီပြီးတော့အဲ့ဖျားနဲ့ဆက်သွယ်နေကျွန်တော်တက်တာအားဖြင့်တီးလာတဲ့အတိတွေကတခြားလူကိုကူညီမစားကြပြဖျားဘုံတော်ထင်ရှားစေဖို့ကျွန်တော်တို့ကိုရွေးကောက်ထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီဖျားနဲ့ဆက်သွယ်ဖို့တင်းတို့ဒီငါ၌တီး၍ငါစကားဒီတင်းတို့၌တီးလျင်တင်းတို့ဒီတောင်းခြင်းသမျှကိုတောင်း၍ရကြလိမ့်မည်ထိုဖျားနာမတာ၍ဘုန်းကြီးပါစေအဲ့ဒီအခွင့်အရေးကိုယုံကြည်သူသားသမီးတိုင်းကိုပေးထားပြီးသားဖြစ်တယ်တင်းတို့ဒီငါ၌တီး၍ငါစကားဒီတင်းတို့၌တီးလျင်နဲ့တောင်းခြင်းသမျှကိုတောင်း၍ရမယ်တဲ့ဘာလို့အုံးမှာလဲအခွင့်အရေးပေးထားပြီးသားပါတောင်းခြင်းသမျှကိုတောင်း၍ရတာဆိုတော့ကျွန်တော်အရန်ကြိုက်တာပဲကျန်တာတည်းမှာတောင်းခြင်းသမျှကိုတောင်းရရတယ်ဆိုတော့တောင်းနဲ့တောင်းလို့လည်းမရဘူးဘယ်ရမလဲတီမမတီတာကျန်းစာထဲမှာရေးထားတာကတင်တို့ဒီငါ၌တီ၍ငါဆိုတဲ့နှုတ်ကပတ်တော်ထဲမှာကျွန်တော်ကတီရမယ်တီရမယ်ဆိုတော့ဒီတိုင်းသက်ရှင်ရမှာကိုယ်တဘောနဲ့ကိုယ်သက်ရှင်လို့မရဘူးလှုပ်ချင်တာရှောက်လို့လို့မရဘူးဖျားသခင်ဘယ်လိုအသက်ရှင်စေချင်တာလဲအဲ့ဒီအတိုင်းအသက်ရှင်ရမယ်တင်တို့ဒီငါ၌တီ၍ငါစကားဆိုတဲ့နှုတ်ကပတ်တော်ကကျွန်တော်တို့ကိုအပြန်အလှန်ဒီလိုတီလာပြီးဆိုရင်တောင်းကျင်သမျှတောင်းစရာတော့မလိုပါဘူးကိုရောလို့ပြောလိုက်ချက်ချင်းပေးထားပြီးသားဖြစ်တယ်ဟာလေလုယာထိုဘုရားကပေးထားပြီးသားဖြစ်တယ်ကျွန်တော်သက်တာအแทမှာဒါကြောင့်မလို့ဒီနေ့ကျွန်တော်ဒီဟာကိုကျွန်တော်ခွန်အားယူအောင်ပြီးတော့မှအခန်းငယ်၈မှာတင်းတို့ဒီများစွာသောအသီးကိုတီးသောအားဖြင့်ငါခမီးတော်ဒီဘုံထင်ရှားတော်မူ၍တင်းတို့ဒီလည်းငါတပြီးမှန်ကြလိမ့်မည်အဲ့ဒီလိုဆက်တော်မူမှန်လာပြီအဲ့ဒီလိုတီဆောက်မှုမှန်လာပြီဆိုလို့ရှိရင်ကျွန်တော်တက်တာမှာများစွာသောအသီးကိုတီးမယ်သတိထားရမှာကများစွာသောအသီးတီးတဲ့အခါမှာလဲဖျားဘုံတော်အတွက်ပဲဖြစ်ပါစေဒီနေ့ဖျားသခင်ကျွန်တော်တို့ကိုရွေးကောက်တာကမထိုင်မတန်ပဲခေါ်ယူအသုံးပြုတာကသူ့နာမထင်ရှားဖို့ဖြစ်တယ်ကျွန်တော်တို့အတွက်ကဖျားသခင်အကောင်းဆုံးပြင်ဆင်ပြီးသားဖျားကအသုံးပြုလာပြီးအသီးလေးသီးလာတာငါသီးလို့ငါတော်လို့ငါတတ်လို့လောက်လာရင်ဖျားသုံးလို့ရမှာမဟုတ်ဘူးများစွာသောအသီးကိုတီးသောအဖြစ်ငါခမည်းတော်သည်ဘုံထင်ရှားတော်မူ၍ဖျားဘုံတော်ထင်ရှားစေဖို့ကျွန်တော်တို့ကိုရွေးကောက်တာဖြစ်တယ်ကျွန်တော်တို့ဘာမှသုံးမရတဲ့လူတယောက်ကိုဖျားကအပြစ်ထက်ကနေဆွဲထုတ်ပြီးတော့မှဆေးကြောပြုပင်ပြီးတော့မှအဲ့ဒီလိုနှလဘိန်းလုံးတော့ငါသုံးနိုင်တယ်မင်းတို့ဘာလို့မင်းတို့အသက်တမှာမတတ်နိုင်ဆိုတာဘာမှမရှိဘူးလို့တက်သေးပြုတ်ချင်လို့ကျွန်တော်တို့လူကလေးဒီရှိမှမတ်တရခိုင်းတာဖြစ်တယ်ကြောက်ခဲကိုတော့ဖျားကအသုံးပြုနိုင်တယ်ကျွန်တော်ရောက်စီတန်းကိုဖျားကအသုံးပြုချင်တယ်ဒါမှမဟုတ်ကျွန်တော်တို့ကိုဖျားသုံးတဲ့အခါမှာငါတီးတာငါတတ်တာငါတော်တာလုပ်ရင်ဖျားဘလို့သုံးမလဲသူ့နာမထင်ရှားဖို့အတွက်မထိုက်မတန်အသုံးပြုခံရတာဖြစ်တယ်ကျွန်တော်တို့ကဖျားသခင်အစေခံနေပဲဖြစ်တယ်အစေပဲခံရမှာအဲ့ဒီနှလုံးသားရှိရင်မတောင်းမဲနဲ့ဖျားကပြင်ဆင်ပေးပါတယ်ညာစွာသောအသီးကိုတီးခြင်းအပြင်ဖျားကဘုံတော်ထင်ရှားသေးမယ်အဲ့ဒီအသီးတွေကိုလည်းကျွန်တော်တို့သိတယ်ဘာအသီးတွေလဲဂလာတိ9မှာဖတ်ရင်အရှိမတော့ဇာတိအသီးတွေတွေ့မယ်အခန်းငယ်22ကနေ26မှာဝိညာဉ်ပဂတိအကျိုးမူကားချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းနူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းပေသည်တကယ်ပဲကျွန်တော်ရဲ့အသက်တာအแทမှာထိုဖျားအဖြစ်အဲ့ဒီအသီးတွေသီးပြီလားစဉ်းစားပါမသိသေးဘူးဆိုရင်ဖျားသခင်ထံမှာမိမိအသက်တာကိုစိုက်ပျိုးလိုက်ပါဝိညာဉ်အပင်ပေါက်လာမယ်ရှင်းတန်လာမယ်အဲ့ဒီအသီးတွေဟာသူများကိုအကျိုးပြုပြန်ဒီဖျားပေါ်မှာကျွန်တော်တိဆောက်ပါ
ဖြစ်တယ်ဖြစ်ပြီးတော့ဝိညာဉ်အားဖြင့်ဘုရားဓမ္မဆုတောင်းခြင်းကျေးဇူးတော်ချီးမွမ်းခြင်းကျမ်းသာဖတ်ခြင်းမေတ္တာဟာရဖတ်ခြင်းတတ်သိခံခြင်းနဲ့မိမိရဲ့ဝိညာဉ်ကိုမိမိတည်ဆောက်နိုင်မယ်ဆိုရင်ကျွန်တော်တက်တာကရှင်တန်လာမယ်အဲ့ဒီမှာအသီးတွေတကယ်ပဲကျွန်တော်တို့အသက်တာထဲမှာချစ်ခြင်းဆိုတဲ့အသီးတည်ပြီလားလောကကအားလုံးကိုဖျားသခင်ချစ်တယ်လို့ဖျားသားသမီးအားလုံးကိုချစ်စေခြ
စစ်မှန်တဲ့ဖရားရဲ့အချက်မဟုတ်သေးဘူးစဉ်းစားရအောင်လူတိုင်းကိုဖရားကကယ်တင်ခြင်းပေးတာကျွန်တော်တို့ကဘာလို့လိုက်ကန့်တတ်နေမှာလဲဒီလူပဲလာခဲ့ဒီလူမလာနဲ့ဆိုတာကဘာလဲချစ်ချင်းဆိုတဲ့စစ်မှန်တဲ့မေတ္တာအသီးမသီးသေးလို့ဖြစ်တယ်ရှင်းရှင်းလေးတော့ကျမ်းစာကိုဖတ်ပြီးတော့မှကျွန်တော်ကိုကျွန်တော်ဆင်ခြင်ရအောင်ချစ်ချင်းနဲ့ဝမ်းမြောက်ခြင်းနဲ့တကယ်ပဲဝမ်းမြောက်နိုင်ပြီလားဟုတ်တယ်ကိုဘုရားကောင်းကြီးပြီးရင်ဒီကနေပြီးတော့မာနေလို့ထိုင်လို့မရဖြစ်နေတော့မဲလားအဲ့ဒါဆိုဝမ်းမမြောက်နိုင်သေးဘူးလေဘသူပဲကောင်းကြီးပြီးပြီးဝမ်းမြောက်နိုင်ရမယ်ဘသူပဲခေါ်တုံးတုံးဝမ်းမြောက်ဘသူပဲလာလာအသင်းတော်ကိုလိုက်လာပါလေစီကျွန်တော်ဝမ်းမြောက်နိုင်ရမှာဖြစ်တယ်ဒါတွေကိုကျွန်တော်စဉ်းစားဖို့ဖြစ်တယ်ဒါတွေကဘုရားသခင်ကျွန်တော်ကိုသီးစေခြင်းနဲ့အသီးတွေဖြစ်တယ်အများကြီးပဲရှိတယ်ငြိမ်သက်ခြင်းတကယ်ပဲငြိမ်သက်ပြီလားမငြိမ်သက်ဘူးရောက်ရက်ခတ်နေတော့မဲဒီနေ့အထိဒါကြောင့်မလို့ကျွန်တော်တို့ကအယံပင်ပန်းကြီးစွာအသက်ရှင်ရတယ်။ဖယားကငြိမ်သက်ခြင်းစိတ်ရှိခြင်းနဲ့တကယ်ပဲစိတ်ရှိပြီလား။ကျေးဇူးပြုခြင်းကိုပဲလိုချင်တာလားသူများကိုပေးရတဲ့တတ္တိရှိပြီလား။ကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းနူးညံ့တိမ်မွေ့ခြင်းဒါတွေကကျွန်တော်ကြိုးစားလို့မရဘူး။ဖယားသခင်ပေးတဲ့ဆုကျေးဇူးတွေဖြစ်တယ်။ဒီဖယားထာမှာကျွန်တော်တက်တာကိုမြုံနံလိုက်မယ်ဆိုရင်ဝိညာဉ်အပင်ပေါက်လာမယ်။အဲ့ဒီဟာတွေကဝိညာဉ်အသီးတွေဖြစ်တယ်။အဲ့ဒီဝိညာဉ်သီးတွေကိုကျွန်တော်စုကျေးစုအနေနဲ့ခံစားမယ်ကာမဂုဏ်ချုပ်တီးခြင်းထိုးသောအကျင့်ကိုအဘယ်တရားမျှမမြတ်တာအဲ့ဒီဝိညာဉ်တွေကလောကမှာရှိတဲ့ဘာသာတရားအားလုံးလက်ခံနိုင်တယ်ခရစ်တော်နဲ့ဆက်ဆိုင်သောသူတို့သည်ဒီနေ့ကျွန်တော်တို့ကခရစ်တော်နဲ့ဆက်ဆိုင်တယ်ဖယားသားဖယားသမီးဆိုတော့နာမည်တွေမျိုးမျိုးတက်တယ်ဆိုရင်ခရစ်တော်နဲ့ဆက်ဆိုင်သောသူတို့သည်ဇာတိပဂတိကို၎င်းဇာတိပဂတိစိတ်များနှင့်အလိုဆန္ဒများကို၎င်းလဝါကတိုင်မှာရိုက်ထားကြပြီ။ဖယားသခင်တမမြုံနံနဲ့ဖယားသခင်နဲ့စိုက်ပြိုးတယ်ဆိုတာကကျွန်တော်တို့ရဲ့ဇာတိစိတ်အားလုံးကိုယေရှုနဲ့အတူလဝါကတိုင်မှာတခါတည်းနှချင်းခံတဲ့အချိန်တွေကရိုက်ထားလိုက်ရမယ်။နှချင်းခံတော့ကမရိုက်ခဲ့မိဘူးဆိုရင်ဒီကနေ့ညယေရှုနဲ့အတူလဝါကတိုင်မှာရိုက်လိုက်ပါအဲ့ဇာတိတွေကို။ဘုမသာဝိညာဉ်အပင်ပေါက်လာမှာဖြစ်တယ်။ဇာတိပဂတိစိတ်များနဲ့အလိုဆန္ဒများကိုလဝါကတိုင်မှာရိုက်ထားကြပြီ။တို့ဖြစ်၍ငါတို့ဒီဝိညာဉ်ပဂတိကြောင့်အသက်ရှင်ရင်ဝိညာဉ်ပဂတိအတိုင်းကျင့်ကြကုန်အံ့ဒီနေ့ကျွန်တော်တို့ဟာကျေးဇူးတော်ကြောင့်ဝိညာဉ်အသက်ထဲမှာဝိညာဉ်အသက်တာရှင်သန်ပြီးတော့မှဝိညာဉ်အသီးတွေသီးဖို့ဘုရားသခင်ကျွန်တော်တို့ကိုရွေးကောက်ထားတာဖြစ်ပါတယ်ဝိညာဉ်ပဂတိအတိုင်းကျင့်ကြကုန်အံ့အချင်းနီးသောကြော်သောဂိတ်တိကိုတတ်မဲ့ခြင်းအချင်းချင်းချုပ်ချယ်နှောက်ယှက်ခြင်းအချင်းချင်းညူဆူခြင်းတို့ကိုရှောင်၍နေကြကုန်အံ့ဒီနေ့ဘုရားသာသမီဆိုပြီးတော့မှဘာလို့အချင်းချင်းချုပ်ချယ်မလဲအချင်းချင်းနှောက်ယှက်မလဲအချင်းချင်းအနိုင်ကျင့်မလဲကြော်စောကိတ်တီကိုတတ်မဲ့ခြင်းဘာလို့နေရာလိုခြင်းလဲဖယားသခင်မှာနေရာတွေအများကြီးရှိတယ်ဒါတွေကိုကျွန်တော်တို့အဲ့ဒါတွေကဇာတိအသီးတွေဖြစ်တဲ့အချင်းချင်းညူဆူခြင်းတို့ကိုရှောင်၍နေကြကုန်အံ့တကြောင်မလို့ဒီနေ့ကျွန်တော်တက်တာကိုကျွန်တော်ပြန်ဆင်ခြင်ရအောင်တင်တို့ဒီယေရှုခရစ်ကိုခံယူပြီးသည်ဖြစ်၍ထိုသခင်၌စိုက်ပျိုးခြင်းတိဆောက်ခြင်းရှိလျက်နိဥပရိသကိုခံပြီးသည့်အတိုင်းယုံကြည်ခြင်း၌မြဲမြံစွာဆွဲလန်းလျက်ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွယုံကြည်ခြင်းတိုးပွားပြည့်စုံလျက်ထိုသခင်၌ကျင်လေကြလော။အကြောင်းတမန်တော်တည်ဟုသောသခင်ယေရှုခရစ်တော်ဖျားထံတော်မှာကျွန်တော်ရဲ့အသက်တာကိုစိုက်ပျိုးပြီးတော့မှရှင်သန်စေပါခိုင်ကန့်စွာတည်ဆောက်ပြီးတော့မှမြဲမြံစွာယုံကြည်ခြင်းနဲ့ကျေးဇူးတော်ကိုမြဲတမ်းချီးမွမ်းရည်တွက်ပါဖခင်သခင်တီးစီလိုတဲ့အသီးတွေတီးပြီးတော့မှသူတစ်ပါးကိုအကျိုးပြုဖို့ရန်ကောင်းတဲ့တက်ရှင်ခြင်းပုံသက်သည့်အားဖြင့်ဖခင်ရဲ့အစီကိုခံနိုင်သောဖခင်ဘုန်းတော်ထင်ရှားစေသောသူများဖြစ်ကြပါစို့အရောက်တိုင်းကိုထူးပဲဖျားရှင်ကောင်းကြီးပေးပါစေ။